လမ်းချနေပြည်သူများအားလုံးမင်္ဂလာပါကျွန်တော်ကစက်ထွန်းပါဒီကနေ့မှာတော့မန်လေးမြို့ကသတင်းတပုတ်ကိုတင်ဆက်သွားဖို့ရှိပါတယ်အားလုံးမင်္ဂလာပါဒီမှာမန်လေးထရီဂါရီစီမံစင်အိုဂျီဒေါက်တာဒေါ်စုစုတွေပါကျွန်မဘောနော်မနေ့ကဘောကျွန်မတို့ဆေးဦးညီမစောင့်ကြည့်လူနာခုနှစ်ဦးတည်ဆုံနေဆိုပြီးတော့မှသတင်းတွေထွက်ပေါ်ပြီးတော့ကျွန်မကိုမီဒီယာနဲ့ဂျန်နယ်များကဆက်ကနအင်တာဗျူးမေးမြန်းမှုပြုလုပ်နေပါတယ်။ခုနကတော့ကျွန်မ live တစ်ခါတင်ပြပါပြီ။ဒါပေမဲ့ကျွန်မရဲ့ live မှာပြည့်စုံမှုလေးရှိတာရောကျွန်မရဲ့တကယ်ချင်းတော်တော်များအတန်တိုးနေတယ်မကြောက်ဘူးဆိုလို့ကျွန်မပြန်ပြီးတော့ထပ်ပြီးတော့လွှင့်ပေးပါမယ်ရှင်။ဒီအချိန်နဲ့ပတ်သက်ပြီးကျွန်မပြောပြရှင်းပြပေးချင်ပါတယ်။ကျွန်မအနေနဲ့မီဒီယာများနဲ့အင်တာဗျူးမီဒီယာများရော channel များရောအင်တာဗျူးနဲ့ပြန်ဖြည့်ပေးပါတယ်။ဒါပေမဲ့သူတို့ပြန်ရေးတဲ့ခါကျတော့ပြည့်စုံမှုရှိတဲ့အတွက်ကျွန်မအနေနဲ့ထပ်ပြီးတော့ live လွှင့်ပြီးတော့ပြည်သူများရောအတိပေးပြောကြားတာဖြစ်ပါတယ်။ကျမရဲ့ဆေးဝင်ကြီးမှာ COVID-19 တန်တရာလူနာတွေနဲ့ပတ်သက်ပြီးတော့ထားရှိကူတမှုအခြေအနေလေးတွေကိုကျမပထမရှင်းပြပေးပါမယ်။ကျမတို့ပထမဆုံးကျမတို့ဆေးဝင်ကြီးကိုလူနာတွေရောက်ရှိလာတယ်ဆိုလို့ရှိရင်လူနာတွေကိုကျမတို့ပထမခွဲခြားပါတယ်။ပထမလူနာတွေကတော့ဖျားရှိတဲ့လူနာနဲ့ဖျားမရှိတဲ့လူနာဆိုပြီးတော့ fever clinic ဖွင့်ပြီးတော့ခွဲပါတယ်။နောက်တစ်ခုကတော့ခွဲဆေးကူတမှုနဲ့ဆိုင်တဲ့လူနာတွေဆိုပြီးတော့ကျမတို့ခွဲပါတယ်။ခွဲဆေးကူတမှုနဲ့ဆိုင်တဲ့လူနာတွေကတော့အများသောဖြစ်တော့ accident ဖြစ်တာမျိုးနော်ဆိုင်ကယ်အက်ဆီဒင့်ကားအက်ဆီဒင့်နောက်ပြီးတော့ကြတော့ဟူတက်ရောင်တာမျိုးဆိုင်ပေါက်တာမျိုးနောက်ပြီးတော့ကြတော့အုံနောက်နဲ့အောင်ရောဆိုင်ဟာခွဲစိတ်ကူတမှုလာတဲ့ယောဂဝေဒနာမျိုးဆိုလို့ရှိရင်ကျမတို့ကဆိုင်ကယ်လိုက်တဲ့ခွဲစိတ်ကူတမှုနဲ့ဆိုင်တဲ့ဘက်ကိုလှည့်ပြပါတယ်။အဲ့လိုလူနာနဲ့မဆိုင်မဲနဲ့ဖျားနာနဲ့ဖျားနာကူတမှုနဲ့ဆိုင်မယ်ပေါ့နော်။မင်းကျမတို့မက်ဒီကယ်မက်ဒီကယ်နဲ့ဆိုင်တဲ့ကိစ္စမျိုးတွေဆိုလို့ရှိရင်တော့ကျမတို့က fever clinic ထဲဝင်ပါတယ်။အဲ့ fever clinic ကနေပြီးတော့မှကျမတို့ရှင်ကတမားတော်ကြီးကနေပြီးတော့မှခွဲကြပါတယ်ဒီလူနာကတော့ကျမတို့ကကိုဗစ်တန်တဲ့လူနာဖြစ်တဲ့အတွက်အထက်တွင်းစဉ်းစားပြီးတော့ကုသမှုလုပ်မယ်။ဒီတချို့လူနာတွေကတော့ဒါကတော့မလုပ်ဘူး။သူတို့ကတော့ proper ငခုရေရပဲ။ဘလောကကြောက်ကြရကအဆူယောဂရှိတဲ့အတွက်သူတို့ကတော့ဒီသက်ဆိုင်ရာလူနာဆောင်တွေကိုပို့အတွက်ကျမတို့ကကုသပေးပါတယ်။အဲ့တော့ကျမတို့ကအခုခွဲလိုက်ပြီဆိုတော့ပထမဆုံးကတော့ကျမတို့ခွဲစိတ်နဲ့ပတ်သက်တာခွဲလိုက်ပါတယ်။ဒုတိယတစ်ခုခွဲလိုက်တာကတော့ကျမတို့ဖြာနာကုသမှုရိုးဖြာနာကုသမှုဆိုင်ရာယောဂများပေါ့နော်။တက်ကူအဲ့ဒီနာရီပို့ပြီးလို့ရှိရင်ဇန်နဝါရီကတော့ကျမတို့ကကိုဗစ်တန်တဲ့လူနာများဖြစ်မလားဆိုပြီးတော့ကျမတို့ကခွဲကြပြီးတော့အဲ့ဒီမှာတစ်ခါထပ်ပြီးတော့ကုသမှုတွေပြုလုပ်ပေးပါတယ်အဲ့လိုခွဲကြတဲ့ခါမှာဆိုလို့ရှိရင်ပထမဆုံးလူနာများလာတာကတော့ကျမတို့ကခိုင်လိုက်တိုင်းကုသမှုဆိုင်ရတဲ့အဲ့ခါမှာအေအနေနဲ့ဆိုလို့ရှိရင်တော့ဒါကသူကသူဆိုလို့ရှိရင် contact ရှိတယ်ဒါပေမဲ့ fever လည်းမရှိဘူးအဖျားလည်းမရှိဘူးတခြားအဆုံးနဲ့ပတ်သက်တဲ့လည်းအသက်ရှူလမ်းကြောင်းဆိုင်ရာယောဂလက္ခဏာလည်းမရှိဘူးဆိုလို့ရှိရင်တော့ဒါကိုကျမတို့ကသူတို့ကိုပါဠိနေနေပဲထားပါတယ်အဲ့ဒါတော့ကျမတို့ကပြည်သူ့ကျန်းမာရေးဥစည်းဌာနနဲ့ချိတ်ဆက်ပေးပြီးတော့သူတို့ကိုသက်ဆိုင်ရာကွာရန်တီးအေရီယာတွေမှာသွားပြီးတော့ထားပါတယ်နောက်တစ်ခုကတော့ဖျားတယ်အဲဒီအချိန်မှာဖျားတယ်ဆိုလို့ရှိရင်လည်းကျမတို့ကဒါကိုဗစ်တန်တဲ့လူနာဖြစ်ကျမတို့ကစောင့်ကြကြည့်ရှုပေးပါတယ်ကုသပေးပါတယ်နောက်ကကြဖျားတယ်အဲနောက်ပြီးတော့ကြနာစီချောင်းဆိုးစားတဲ့လက္ခဏာတွေရှိမယ်ဆိုလို့ရှိရင်တော့လည်းကျမတို့ကကိုဗစ်တန်တဲ့လူနာဖြစ်ကက်ပီလူနာဖြစ်ထားပြီးတော့ကျမတို့ကစောင့်ကြကြည့်ရှုကုသပေးပါတယ်နောက်တစ်ခုကတော့ကက်စီလူနာဖြစ်ထားရှိတဲ့လူနာဖြစ်ပါတယ်ဒါတွေကတော့ဘယ်လိုလုပ်လဲဆိုရှင်ဘဘွေရဲအခံယောဂရှိတဲ့လူနာမျိုးတွေနောက်ခါကျတော့ဒါလည်းဖျားလည်းဖျားတယ်ပြင်းတဲ့အဆုံအောင်လက္ခဏာရှိတဲ့လူနာမျိုးတွေအမျိုးတွေကိုကျမတို့ကကက်စီအနေနဲ့ထားပါတယ်အဲ့ထက်မှဆိုလို့ရှိရင်ဘဘွေဖျားလည်းဖျားမယ်ပြင်းတဲ့အဆုံအောင်ယောဂလည်းရှိမယ်ဆိုလို့ရှိရင်တော့ဒါကိုဗစ်တန်တဲ့လူနာတွေပို့ပြီးတော့တန်တဲ့ရှိတာပေါ့နော်နောက်ခါကျတော့ကက်စီလူနာနဲ့ပဲတချို့လူနာတွေကမူလကလေးအခံယောဂတွေရှိပါတယ်အခံယောဂတွေကအသွေးတို့တွေစီချိုတွေနှလုံးတွေကြောက်ကတ်မကောင်းတာတွေဆိုင်အခံယောဂတွေပြင်းပြထန်ထန်အဲ့လူနာတွေကိုလည်းကျမတို့ကဒီလိုလူနာတွေဆက်လို့ရှိရင်ကိုခံအားနည်းနေတဲ့အတွက်ကိုဗစ်ဗိုင်းရပ်စ်ကိုဝင်နိုင်တယ်ဆိုပြီးတော့သူတို့ကလည်းကျမတို့ကတန်တရားလူနာအနေနဲ့ထားရှိပြီးတော့ခါကြတော့အနိကကြီးစုစောက်ချက်ပူတမှုကိုပေးတာဖြစ်ပါတယ်အဲ့လိုပေးတဲ့ခါကြတော့လူနာတွေထဲမှာပဲခုနကလာခဲ့တဲ့လူနာတွေဆက်လို့ရှိရင်အတိုင်းပြောရင်တော့နာတာရှည်ယောဂဝေဒနာတွေဖြစ်ပါတယ်သူတို့ကအသေးအတန်ဖြစ်ချိန်မှာကျမတို့ရှိနောက်တဲ့လူနာတွေလည်းရှိပါတယ်အဲ့ခါကျတော့ခုနကလူမျိုးစောက်ကြတိရှိကုသလူနာစင်းထဲမှာပါသွားပြီးတော့မှအဲ့ထက်နေပြီးတော့မှကျမတို့တချို့လူနာများဆုံးပါသွားတာဖြစ်ပါတယ်။မနေ့ကဆိုလို့ရှိရင်တော့တရက်ထဲ9ယောက်ဆုံးနေဆိုတော့သူတို့ဒီလူနေနဲ့ဟလာစောက်ကြတိရှိလူနာတွေကပဲဟိုတအားပဲဆုံးနေသလိုလိုဟိုအထိတ်တလန့်နေဖြစ်ပါတယ်။တကယ်တော့မဟုတ်ပါဘူးသူတို့ကိုယ်တိုင်ကခံရောကပြင်းထန်ပြီးတော့အသေးအတန်လူနာတွေရောက်ရှိလာတာဖြစ်ပါတယ်။လူနာတွေထဲမှာဆိုလို့ရှိရင်ကျမအနေနဲ့နံပါတ်1လူနာဆိုလို့ရှိရင်ဒီကိုယ်ရေစီချိုနဲ့သူတို့ရောကရှိပါတယ်။အဲအယောဂနဲ့ရရှိပြီးတော့ဒါမဲ့သူ့မှာလည်းအဲသူကနာတာရှိယောဂဖြစ်တဲ့အတွက်ညီမတို့ရှိယောဂချင်မှာပြင်းထန်ဝေဒနာခံစားနေရပြီးတော့
respiratory แม่ๆ heart แม่ๆexpiratory level จ่ามั้ยดาริရှိတယ်ဆိုတော့ရှင်ကျမတို့อ่ะ covid ตอนเนี้ยนานเนี่ยอนิจจาสอดกุศลไปได้ဖြစ်ပါတယ်ครับดุติยาลูนาဆိုလို့ရှင်เนาะသူကနေဘိုးတွေอ่ะဟိုကင်ဆာယောဂဝင်တာရှင်ဖြစ်ပါတယ်သူ underlying disease ကလည်းပြင်းထန်ပါတယ်နောက်တစ်ခုကတတိယลูนาဆိုလို့ရှင်เนาะသူမှာအသေးမှာအသေးကြောင့်မဟုတ်ဥနာယောဂဖြစ်ပြီးတော့သူကဆိုလို့ရှင်အသေးကျွတ်ယောဂဝင်တာဖြစ်ပါတယ်ဟုတ်တယ်ကတော့သူ့မှာဒီဘိုးကလေးကဆုံရောဂါရှိပြီဟာကြတော့ကြာခဏဆုံရောဂါနဲ့ပူဇာနဲ့ခံစားနေရပါတယ်အသက်က85နှစ်ရှိပြီဖြစ်ပါတယ်အဲနောက်တစ်ယောက်ကတော့အသက်30နှစ်ရှိပါပြီသူကတော့ဖျားနေတာနှစ်လရှိပြီတခါကြတော့ဆောက်ဆိုးတာ3ဘက်ရှိပြီဖြစ်ပါတယ်သူကတော့ကျမတို့ဒီဘီယောဂါလက္ခဏာနဲ့တွေ့ပါတယ်ဒါပေမဲ့လည်းသူ့ကိုလည်းကျမတို့ကဒီခုချိန်မှာတော့အဆုတ်နဲ့ပတ်သက်တဲ့လက္ခဏာတွေရှိတဲ့အတွက်ကျမတို့ကစောင့်ကြည့်လူနာဖြင့်ဥဒပေးတာဖြစ်ပါတယ်။နောက်တစ်ယောက်ကတော့သူကိုယ်တိုင်ကဆိုလို့ရှိရင်အဆုတ်အရောအဆုတ်ဒီယောဂခံစားနေရတဲ့ဝေဒနာတွေဖြစ်ပါတယ်။သူကလည်းမကြာခဏဒီအဆုတ်ရောအဆုတ်ဒီယောဂနဲ့ပတ်သက်ပြီးတော့ဟို regular treatment မရှိဘဲနဲ့မကြာခဏဒီပေါ်တာဖြစ်တဲ့ case မျိုးဖြစ်ပါတယ်။နောက်တစ်ယောက်ကတော့ဒီကိုယ်ကလေးကတွေးတဲ့မှာသွေးလေးပဲနာလို့ဒီမှာလို့ခေါ်တဲ့ SL ဝေဒနာတဲ့ယောဂဖြစ်ပါတယ်။အဲဒါကြောင့်မို့ယောဂတွေကြောင့်မို့တို့မှာအခံယောဂတွေကပြင်းထန်မှုတွေရှိပါတယ်။ဒါပြီးတော့ကျွန်တော်တို့တရက်ထဲ9ရက်သိဆုံးသွားတယ်ဆိုပေမဲ့တို့ရဲ့အဆင့်ကိုတရက်မှုတွေကတရက်ထဲမဟုတ်ပါဘူး။ပထမဆုံးလူနာဆိုလို့ရှိရင်23ရက်နေ့ပထမဆုံးနဲ့ဒုတိယလူနာ23ရက်နေ့ကတက်ပါတယ်။အဲတတိယနဲ့ဆိုတော့လူနာက20တတိယလူနာက24ရက်နေ့တက်ပါတယ်။ဒုတိယလေးရဲ့လေးရမြလူနာဆို21ရက်နေ့25နံပါတ်5လူနာကတော့ဆိုတော့20နေ့ရကျမတို့စီကိုရရှိပြီးတော့ကုသမှုခံနေတာဖြစ်ပါတယ်အဲနံပါတ်6လူနာကတော့23ရက်နေ့မှာကျမတို့စီကိုရရှိပြီးတော့ကုသမှုခံနေတာဖြစ်ပါတယ်နံပါတ်9လူနာကလည်း23ရက်နေ့မှာကျမတို့စီကိုရရှိပြီးတော့ကုသမှုခံနေတဲ့လူနာဖြစ်ပါတယ်နိုင်ကသူ့မှာအခံယောဂရှိတဲ့ခါကျတော့ကျမတို့ရှိရနေတော့သူ့ဆောင်ကြီးညာဒီလိုမှာလည်းဒီကျမတို့ဆက်ချက်ရှိကုသလူနာဆောင်လာပြီးတော့သူ့ရဲ့သက်ဆိုင်ယောဂအဲ့ဒါကျမတို့ဒီမှာဆိုလို့ရှိရင်ဒီဆောင်ကျက်လူနာကမှာစေကုသမှုပေးတဲ့အပြင်တို့ကိုကျမတို့တခွဲအဲ့ဒီကိုလည်းအဲစစ်စေးချက်တွေကိုလည်းအဲလုပ်ပါတယ်အဲ့ဒါလည်းအများဆုံးနဲ့ရန်ကုန်ပို့ပြီးတော့စစ်စေးပေးပါတယ်အဲ့ဒါမှဆိုလို့ရှိရင်နံပါတ်1လူနာနဲ့နံပါတ်2လူနာဟာနံပါတ်4နဲ့နံပါတ်5လူနာတွေကဆိုလို့ရှိရင်အဖြေရရှိဖြစ်ပါတယ်အဖြေကဆိုလို့ရှိရင် negative ဖြစ်ပါတယ်ဆန်တဲ့လူနာတွေကတော့အဖြေကျမတို့စောင့်နေကြတယ်ဖြစ်ပါတယ်အဲ့တော့ကျမအနေနဲ့တွေ့ကြလူနာကတော့ဟိုဒီမနေ့ကတက်သေးခုနှစ်ဆုံးသွားတယ်ဆိုရင်လည်းကျမတို့ရှိ ਉਹ တရားတက်လူနာတွေကဆိုလို့ရှိရင်သေဆုံးတဲ့လူနာတွေကသူတို့မှာအခံယောဂတွေနဲ့သူတို့ကိုယ်တိုင်ကပြင်းထန်တဲ့ဝေဒနာတွေရောက်ရှိလာတာဖြစ်ပါတယ်။အခုကတော့သူတို့ဟိုဒီလိုပေါ့နော်ကျမတို့လိုဆေးဥကြီးပေါ့နော်အကြီးကြီးမှာဆိုလို့ရှိရင်တစ်နေ့အက်မရှင်လူနာအများကြီးပဲဖြစ်ပါတယ်။ဒီလိုပဲကျမတို့လူနာတွေကတက်ရောက်ကုသမှုခံပြီးတော့သေဆုံးသွားတဲ့လူနာတွေလည်းအများကြီးရှိပါတယ်။ခုညနေကျမတို့စောင့်ကြည့်ကြည့်ရှုကုသလူနာနဲ့မနေ့ကဒီကျမတို့ကုသပေးတာ290နဲ့နဲ့အခုဆိုလို့ရှိရင်ကျမတို့ကုသပေးတာ325လောက်တောင်ရှိတော့ပါလို့ရှင်။325လောက်မှာကျမတို့ဆေးဥစဉ်းစားတာ83လောက်ရှိတော့ပြီ။ကျမတို့ဆေးဥမှာလက်ရှိအောက်ကြည့်လူနာဖြစ်ကုသပေးနေတာ90နဲ့တယောက်ရှိပါလေ။အဲ့လူနာတွေမှာလည်းကျမတို့ခုနလိုဟိုသူတို့မှာအခံပေါ့နော်နာတာရှိယောဂဝိညာဉ်ခံစားနေရတဲ့လူနာတွေရှိပါတယ်အဲ့လူနာတွေလည်းကျမတို့တက်ဆိုင်ရအနီးကပ်ပေါ့နော်အထူးကိုဆောင်ကြီးကကြည့်ရှုကုသပေးလက်ရှိပါတယ်အဲ့တော့ဒီကျမတို့ရှိမှာလူနာသိဆုံးတဲ့ပုဆာနဲ့ပတ်သက်ပြီးတော့ဟိုထိလန့်တဲ့ကြောက်ရွံ့မှုတွေဖြစ်တယ်လို့ပြောကြပါတယ်တကယ်တော့ဒါကျမတို့ရှိမှာဆေးဥကြီးမှာဆိုလို့ရှိရင်တော့လူနာသိဆုံးမှုတွေကတော့ဟိုလူနာများအသက်ရှင်တာမှုနဲ့သိဆုံးမှာတာပုံမှန်ပါပဲအဲဒီလိုပဲပြင်နာယောဂာရနေကျမတို့လိုဆေးဥကြီးတွေဟာဆိုလို့ရှိရင်တရှိ hospital တွေဖြစ်တဲ့အတွက်အဲနေမှာကုသလို့မရတဲ့ယောဂာတွေပြင်ထန်တဲ့ဝေဒနာယောဂာတွေရှိရကျမတို့ရှိရင်နှာပြီးတော့ကုသမှုခံရတာဖြစ်ပါတယ်ဒီခုချိန်ကတော့ကျမတို့ virus ပေါ့နော် covid-19 virus ယောဂာဖြစ်နေတဲ့ pandemic area ဖြစ်တဲ့အတွက်ကျမတို့ကအထူးပြုစိုက်ပြီးတော့ခုနကပုံမှန်တို့ဖြားနာတယ်နာသီဆောင်ဆိုယောဂာယောဂာလက္ခဏာရှိတဲ့သူတွေရောခုနလိုပြင်ထန်ယောဂဝေဒနာနာတာရှိယောဂတွေဒီမှာလည်းကိုဗစ် -19 ပိုးငါတို့ကကိုခံအားကျနေတဲ့အတွက်ကိုဗစ် -19 ပိုးကတ်တူနေတယ်ဆိုပြီးတော့ကျမတို့ကငါတန်တရားလူနာဖြစ်ဆောင်ကြည့်ကုသပေးတာဖြစ်ပါတယ်အဲအဲ့တော့ဒီလိုမျိုးသိဆုံးသွားတဲ့တော့ကြာကြီးထိတ်တလန့်ဖြစ်ပါနဲ့
เจ้าเราจะมาเนี่ยเจ้าจ้าหรือเช่นเนาะเจ้าหูจับปะพี่แม่ละแม่จับหูรู้ปะเลยแล้วกูเป็นในนี้จะมุ่งรู้ตีสมุทรสาครจะมาเล่นแจ็คหน้าเดียวทำอะไรก็วิ่งในนิยกาเฮลส์ปัวกูเสียขาเลยชิ้นนิยกาเองวิ่งนั่งชิ้นชิ้นเสียกันนัวตัวชิ้นผมมาหน้าที่ช่างตัวพี่น่ารักเลยพี่มาว่ามันเสียกันนัวตัวนิยกาเล็กหนาพี่อาบามีเสียมาคนหายกันนัวไปจะมาทุกตาปุ๋ยหรือว่าตาพี่ป่าเองจะมาเล่นชิ้นมาคุณหน้าเดียวตาเลยต้องว่านั่งเสียเนี่ยเงาชิ้นเลยทำมาตัวชิ้นมารู้กูเป็นในนี้เนี่ยปฏิบัติรอเพราะสิ่งที่พี่ตาสุลุนี่เอาไปสิบาร์เลยไอ้เนี่ยก็เราการนิสัยมาจมารู้คุณตาบุปผีนิบาร์เลยไอ้นี่นั่นเหรอลุงอ่ะก้าวมาเลยจะมาคุณตาบุปผาสิบาร์เลยเออแล้วก็เราเราจมารู้เนี่ยเบี้ยวจ้าดูแลเราจมารู้ยันยิ้มจ้าบุปผีสิบาร์เลยยันยิ้มจ้าบุปผีเรามีกูกากวยลุยยาวาร์เลยแต่เราจมารู้จะมาเนี่ยก็ต้องวิ่งขนาดเลยมันจะขนาดยาบีเดือดรูมีเวนเนาะเราตีกาลีเนี่ยเอาไปบาร์เลยพี่บุตรที่เชียงเลยมาไล่หน้าสาวยันด้วยเลยมาเมียนั่งติดต่อมาเลยถ้าเราเองมาเป็นนิวบาร์พี่ป่าเลยต้นนั้นเนี่ยเองมาเป็นนิวบาร์เองเนี่ยว่าเรามาที่นั่นนี่จะมันนิวเนี่ยชาลาบินนิวที่มาว่าจอนิวบาร์เลยนั่นก็เราเดี๋ยวตัวบุษลูกเชนที่เขาเจ้าอยากให้หนุ่มมาตัวเสียชีมาตัวบุษเนี่ยมาสกุตตะปีรอต้องอยู่กับพี่ป่าเลยเนี่ยนะมาเนี่ยส่งทิสบุษเป็นมาสพูดดังมากมาคุณเนี่ยชุดเดมัสเกลีเนี่ยนะมาเนาะตัดทาไปဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့တော့တန်တန်ယောဂများကုသမှုကိုမာလူကာဝင်နိုင်ပါတယ်နောက်တစ်ခါလည်းလက်ကိုတေချာဆေးဖို့ဖြစ်ပါတယ်လက်ကိုဆေးမယ်ဆိုလို့ရှိရင်လည်းဆင်းနည်းတင်ပြထားသလိုဆင်းနည်းကြဆေးဖို့အတွက်လိုအပ်ပါတယ်စက္ကန့်20အထိအဲတေချာဆေးပါအခုတော့ကျတော့ hand sanitizer လေးတွေသုံးပြီးတော့လည်းလက်ကိုပတ်ရှင်းလို့ရပါတယ်အဓိကတော့လက်ကိုတေချာဆေးဖို့ဖြစ်ပါတယ်လက်ကိုတေချာဆေးမယ်အိမ်မှာနေမယ်အေးရောဝအိမ်မယ်အစာကိုအာဟာရပြည့်ဝအောင်စားမယ်အဲ့ဒီတရှင်းမှုတွေကောက်မယ်ဆိုလို့ရှိရင်ကျမတို့ဟာယောဂအတော်တော်တဏ္ဏကိုကောက်ပဲပြီးသားဖြစ်ပါတယ်အဲ့တော့နောက်တစ်ခုဝိညာယောဂဝိညာဖြစ်သွားတဲ့လူပေါ့နော် positive ဖြစ်သွားတဲ့လူနဲ့အိမ်ဟိုအိမ်ကမိသားစုတွေပေါ့နော်အားပဲကျမတို့ကအဲ့ကြတာမှာအယံကြောက်တော့တာပဲဒီကြောက်ဖြစ်နေပြီဟဲ့ဒုက္ခပဲဒီကြောက်ဖြစ်နေပြီဒီလိုဆိုပြီးတော့အဲဒီရက်ွက်ထက်မှာပဲသူတို့ကမရှိသေးဘူးအဲ့လိုမျိုးလေးတွေတဏ္ဏလေးတွေဒီဒီလူလူကြားထဲမှာကျုံ့တွေ့နေရပါတယ်အဲ့ဒါလေးရဆိုလို့ရှိရင်ဒါတကယ်တော့ကျမတို့ဟိုမဖြစ်တင်ပါဘူးသူကိုယ်တိုင်လည်းဒီယောဂဖြစ်ခြင်းတော့ဖြစ်တာမဟုတ်ပါဘူးဒီယောဂကလည်းအဲသူရှိမှရှိလို့ကိုယ်ယူတိုင်းကနေမရောက်လာပါဘူးကျမတို့ကိုကျမတို့ဒေရှားကပဲမဲဆိုလို့ရှိရင်ကျမတို့ဒီဝေဒနာဆိုတာနေပြီးတော့မှကိုဗစ် -19 ယောဂကနေပြီးတော့မှကျမတို့ဟိုမဖြစ်ဘဲနဲ့ကိုယ့်ကိုကာကွယ်နိုင်မှာဖြစ်ပါတယ်အခုကယောဂကာကွယ်တဲ့ဒီလိုကိုယ့်ကိုမိကိုကာကွယ်ခြင်းအဖြစ်နဲ့ယောဂဖြစ်ပေါင်းပြတ်ပေါင်းမှုလမ်းကြောင်းကိုဖြတ်ထားတဲ့အတွက်ကျမတို့ကဒီကိုဗစ်ယောဂကြီးကတဖြည်းဖြည်းနဲ့ပျောက်ပျောက်သွားမှာဖြစ်ပါတယ်အဲ့ဒီတော့ဒီမှာနေနဲ့နဲ့တီးပြီးပြောကြလိုပါတယ်ကျမတို့အားလုံးကိုဗစ်နိုင်ငံရောဂါပိုးကိုလူညီနဲ့ကာကွယ်ပြီးတော့ဖြတ်သန်းကြပါစို့လို့ကြားလိုပါတယ်အားလုံးကျေးဇူးတင်ပါတယ်မမ share ပြီးလိုက်မန်ချန်နယ်ကိုကြည့်ရှုကြတဲ့အတွက်ကျေးဇူးတင်ရှိပါတယ်မန်ချန်နယ်ပရိသတ်များအားလုံးကျေးဇူးချမ်းသာကြပါစေကျွန်တော်ဆက်ထုံးပါ